မင်းအောင်နိုင်အောက်ကစစ်ခွေးတော်တော်များများနေပေါ့နော်ပြီးရင်စစ်ခွေးဘောမနော်ပြည်သူတချို့ပေါ့စစ်ခွေးဘောမပြည်သူတချို့အမြဲတမ်းပြောပြောနေကြကြွေးကြော်နေကြစကားလေးတခွန်းရှိရတာအဲ့စကားလေးကဘာလဲလို့ဆိုတော့တိုင်းပြည်တစ်ခုမှာစစ်တပ်မရှိရင်မင်းတို့ဘာဖြစ်သွားမလဲထင်လဲပေါ့နော်တိုင်းပြည်တစ်ခုမှာစစ်တပ်မရှိရင်ဘာဖြစ်မလဲဆိုတော့ပြောကျင်တာကတော့ရိုးရိုးရှင်းရှင်းလေးပါပထမတစ်ချက်ကတော့တိုင်းပြည်မှာစစ်တပ်မရှိရင်ဘာမှဖြစ်ပါဘူးဘာပေါ်မှာကျွန်တော်တို့စစ်တပ်မရှိပဲဒီနေ့ဒီချိန်မှာရပ်တည်နေသောနိုင်ငံ22နိုင်ငံရှိပါတယ်ဗျအဲ့ဒီအထဲမှာမှကျွန်တော်တို့မူနာကိုဆိုလို့ရှိရင်18ရာစုလောက်ကတည်းကစစ်တပ်မရှိခဲ့တာပေါ့နော်စစ်တပ်မရှိခဲ့တာအဲ့မဲ့သူစီမှာတော့စစ်တပ်အသေးစားလေးနှစ်ခုတော့ရှိတယ်ဒါကဘာလဲဆိုတော့တစ်ခုကသူကဒီတိုင်းပြည်ရဲ့အင်ရှစ်မင်းသားကိုကာကွယ်ရသောစစ်တပ်အသေးစားလေးတစ်ခုရှိတယ်နောက်တစ်ခုကပြည်တွင်းလုံခြုံရေးကိုကာကွယ်ရသောစစ်တပ်အသေးစားလေးတစ်ခုရှိတယ်နော်တိုင်းပြည်ရဲ့ကာကွယ်ရေးအန္တရာယ်မှန်သမျှကိုကျွန်တော်တို့ပြင်သစ်ကနေတာဝန်ယူဆောင်ရွက်ပေးနေတယ်ပေါ့နော်ဒါကနိုင်ငံတစ်ခုပေါ့ဒါဥပမာပေးတဲ့နိုင်ငံပေါ့နော်မူနာကိုနောက်တစ်ခုကဒီစာမုဝါဆိုတဲ့နိုင်ငံလေးတနိုင်ငံဆိုလို့ရှိရင်ကျွန်တော်တို့1962နော်ဒါတော်လန်ပြည်သူတချို့လဲမှတ်မိလိမ့်မယ်ပေါ့ဒါနေဝင်းအာနာတိန်နဲ့1962ကတည်းကစစ်တပ်မရှိသောနိုင်ငံစာမုဝါဆိုတဲ့နိုင်ငံတနိုင်ငံလေးရှိပါတယ်ဗျနော်အဲ့ဒီနိုင်ငံဆိုလို့ရှိရင်သူ့ရဲ့ဒီတိုင်းပြည်ကာကွယ်ရေးအတွက်ကိုကျွန်တော်တို့နယူးဇီလန်ကနေပြီးတော့မှတာဝန်ယူဆောင်ရွက်ပေးနေတာရှိတယ်ပေါ့နော်အဲ့အဲ့လိုပဲတခြားသောနိုင်ငံတွေနော်1980ကျော်1980ကျော်1990ကျော်ပေါ့နော်ဒီလိုတော့ဟိုအဲ့လောက်ကတည်းကစစ်တပ်မထားတဲ့နိုင်ငံပေါင်း22နိုင်ငံကျွန်တော်တို့ကမ္ဘာမှာရှိပါတယ်အဲ့တော့စစ်တပ်မရှိရင်ဘာဖြစ်လဲဘာမှဖြစ်ဘူးအဲ့ဒီ22နိုင်ငံကိုကြည်ကြရပြင်ဘာမှမဖြစ်ဘူးဒါပေမဲ့စစ်တပ်မရှိလို့ရှိရင်ကျွန်တော်တို့ကတိုင်းပြည်ကမျက်နှာငယ်ရပါတယ်နော်ပြီးတော့အင်အားကြီးနိုင်ငံရဲ့မျက်နှာကိုကြည့်ပြီးနေရတယ်ကိုတိုင်းပြည်ရဲ့ကာကွယ်ရေးကိုလှုပ်ဆောင်ပေးနေသောနိုင်ငံရဲ့မျက်နှာကိုကြည့်ပြီးနေရတာဖြစ်တဲ့အတွက်တိုင်းပြည်မျက်နှာငယ်ရုံကလွဲလို့စစ်တပ်မရှိလဲကျွန်တော်တိုင်းပြည်တစ်ခုကဖြစ်ပါတယ်ဗျဒုတိယတစ်ချက်အနေနဲ့ကတော့ကျွန်တော်တို့တိုင်းပြည်တစ်ခုမှာစစ်တပ်ကရှိကိုရှိရမယ်ရှိကိုရှိရမယ်ဘာဖြစ်လို့ရှိတင်လဲဆိုတော့စစ်တပ်မရှိလို့ရှိရင်ကျွန်တော်တို့ဒီမောင်အရင်ချာမရှိတဲ့နှမတယောက်လို့ပေါ့နော်ဒါဘေးရလူတွေကထီကဘာရီကဘာပြောတာဆိုတာလှုပ်တာကြိုင်တာဒါမျိုးတွေကြုံလာနိုင်ရတာဖြစ်တဲ့အတွက်ကျွန်တော်တို့တိုင်းပြည်ကိုတကယ်ဟုတ်ကိုအမှန်တကယ်ကာကွယ်စောင့်ရှောက်မဲ့စစ်တပ်တစ်ခုကတော့ရှိကိုရှိတင်ပါတယ်အဲ့ဒီစစ်တပ်ကဘလို့စစ်တပ်မျိုးလဲဆိုတော့ကျွန်တော်တို့ဒီဟွာပေါ့စစ်သားတစ်ပါးအပြား60ဆိုသလိုပဲဒီကျွန်တော်တို့ကျင်းဝတ်60နဲ့ညီသောစစ်သားတွေစုပြီးတော့မှဖွဲ့စည်းထားတဲ့စစ်တပ်တစ်ခုတော့တိုင်းပြည်မှာရှိဖို့လိုပါတယ်ဒါကဒီကျင်းဝတ်60အနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့စစ်သည်တော်တိုင်းတူးချင်းနေပြီးပြူးချင်းရမယ်ကျင်းဝတ်20ပါးရှိတယ်ပြီးလို့ရှိရင်အကြီးကဲများပေါ်ပြုကျင်ရမယ်ကျင်းဝတ်10ပါးရှိတယ်။ပြီးရင်လက်အောက်ငယ်သားများပေါ်ပြုကျင်ရမယ်ကျင်းဝတ်5ပါးရှိတယ်။ပြီးလို့ရှိရင်ပြည်သူလူထုပေါ်ပြုကျင်ရမယ်ကျင်းဝတ်10ပါးရှိတယ်။ပြီးရင်အခြားရဲဘော်မှာပေါ်ပြုကျင်ရမယ်ကျင်းဝတ်10ပါးရှိတယ်။ပြီးလို့ရှိရင်ကျွန်တော်တို့ဒီရန်သူပေါ်ပြုကျင်ရမယ်ကျင်းဝတ်5ပါးပေါ့နော်။ဒီဟာရှိတယ်။အဲ့ဒီကျင်းဝတ်60ကျွန်တော်တို့လက်ရှိကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာရှိနေတဲ့မတရားအာဏာသိမ်းပိုက်ထားသောစစ်တပ်တီစစ်တပ်ကတိုင်းပြည်မှာရှိကိုရှိရမယ်နော်ဒါကိုကျွန်တော်လက်ခံတယ်မရှိလို့လည်းဘာမှဖြစ်ဘူးဒါပေမဲ့တိုင်းပြည်မျက်နှာငယ်ရမယ်တိုင်းပြည်မျက်နှာငယ်ရမှာဆိုတဲ့အတွက်စစ်တပ်တော့ရှိတင်တယ်ဒါပေမဲ့ဒီနေ့ရှိနေသောစစ်တပ်မျိုးတော့ကျွန်တော်နိုင်ငံမှာမရှိတင်ဘူးဘာဖြစ်လို့လဲတော့ဆွမ်းနာပြောတယ်စစ်သားတစ်ပါးအပြား60ဆိုကျင်းဝတ်60နဲ့မညီသောလူတွေဖွဲ့စည်းထားပြီးတော့မှတိုင်းပြည်ကိုအတင်းအာရမနော်လက်နဲ့နဲ့ချင်းချောက်အမျိုးမျိုးချင်းချောက်နေတဲ့စစ်တပ်မျိုးကတော့ကျွန်တော်တို့မရှိတင်ဘူးဆိုတဲ့ဟာကိုပြောကြင်ပါတယ်အဲ့တော့ဒီကျင်းဝတ်60ထဲမှာမှစစ်တီတော်တိုင်းတူးချင်းနေပြင်ပြူးချင်းရမြင်ကျင်းဝတ်20ပါးထဲမှာနော်နံပါတ်3ချက်ဖြစ်တဲ့ဒုတာဝန်ရေးသုံးပါးကိုအစဉ်ဦးထိပ်ထားပါဒုတာဝန်ရေးသုံးပါးဒီဘာလဲဒီတော်မှုမပြုတ်ဝဲတိုင်းသားစီလုံးညီမှုမပြုတ်ဝဲ
ချုပ်ချာအနာတည်တန့်ခိုင်မြဲဒီနေ့အဲ့ဒီသုံးချက်မှာဒီနေ့မယောင်းနိုင်စစ်တပ်ဒီဘာတွေကိုကျူးလွန်နေလဲဆိုတော့ပြည်တော်စုကိုပြိုကွဲအောင်လုပ်နေစိတ်စိတ်အမှောင်မှာပြိုကွဲအောင်လုပ်နေတယ်ပြည်တော်စုမပြိုကွဲတိုင်းရင်းသားစီလုံးညီညွတ်မှုမပြိုကွဲတိုင်းရင်းသားတွေစီလုံးညီညွတ်မှုပြိုကွဲအောင်လို့နော်ဗမာလူမျိုးကြီးဝါဒကိုကျင့်သုံးပြီးတော့မှလှုပ်ဆောင်နေတာဖြစ်တဲ့တွေ့သူတို့အဲ့ဒီနံပါတ်3အချက်နဲ့လည်းလုံးဝမကိုက်ညီဘူးပြီးလို့ရှိရင်နံပါတ်အဲ့ဒီစစ်တီတော်တူချင်းနေပြီပြူးချင်းရမယ်ကျိုး20ပါးတည်းကနံပါတ်19ဖြစ်တဲ့တစိုးလက်ဆောင်ကိုမစင်ကဲ့သို့ယွန်ရှာဆက်ဆုပ်ပါဆိုတဲ့နံပါတ်19အချက်ရှိပါတယ်ဗျအဲ့တော့ဒီနေ့ကျွန်တော်တို့နိုင်ငံမှာရှိသောစစ်ကောင်းတော်များသည်တစိုးလက်ဆောင်ကိုမစင်ကဲ့သို့ယွန်ရှာဆက်ဆုပ်သူတွေလားเนาะမစင်ဟိုခွေးတွေးတဲ့ပုံစံနဲ့เนาะအမိတနန်းနဲ့တစိုးလက်ဆောင်ကိုလက်ခံနေသောစစ်ကောင်းဆောင်တွေလားဆိုတာဒါပြည်သူများလည်းသိရှိပြီးဖြစ်တယ်။ဒါကိုတစ်ဖက်ပိတ်ဘောမာတွေနဲ့စကားဆတက်ဖွဲ့ဝင်တွေသိစီဖို့လိုအပ်ပါတယ်။ပြီးလို့ရှင်ပြည်သူလူထုပေါ်ပြုကြည့်ရမယ်။ကျင်းဝတ်၁၀ပါးထဲမှာပါတဲ့ပြည်သူလူထု၏အသက်အိုးအိမ်စီးစိမ်ကိုကာကွယ်ဆောင်ရှောက်ပါ။ပြည်သူလူထု၏အသက်စပြီ။အသက်ကိုကာကွယ်ဆောင်ရှောက်မှုရှိလား။ငင်းရမ်းသောဆန္ဒပြခြင်းကိုအတင်းအဓမ္မပြခတ်ဖြိုခွင်းတယ်โอ้ยโอ้ยนี่มีชุบဖြစ်စီတယ်เนาะစီးစိမ်ဥစ္စာတွေဆိုလို့ရှင်ရရင်ရသလိုเนาะပြည်သူလူကစစ်ပေးဆောင်ကြီးပြီးရတဲ့အချိန်မှာရရင်ရသလိုအတင်းအာရမယူတယ်စစ်တပ်မျိုးပဲကျွန်တော်တို့နိုင်ငံမှာရှိနေတယ်အဲ့တော့ဒီလိုမျိုးစစ်တပ်ဒီကျွန်တော်တို့နိုင်ငံမှာရှိတင်တော့စစ်တပ်မဟုတ်ပါဘူးတိုင်းပြည်မှာစစ်တပ်တော့ရှိရမယ်ဒါပေမဲ့ကျွန်တော်ပြောသလိုပဲစနစ်ကောင်းသောစစ်တပ်ဖြစ်ရမယ်เนาะပြည်သူလူထုရဲ့မျက်နှာကိုကြည်တော်စစ်တပ်ဖြစ်ရမယ်အဲ့တော့တော်လိုင်းပြီးသွားတဲ့တနေ့ကြာလို့ရှိရင်ဒီလိုမျိုးတက်မတော်တရက်ပေါ်ထွန်းလာအောင်ဒီလိုမျိုးစစ်တပ်ကောင်းတရက်ပေါ်ထွန်းလာအောင်အတွက်နော်အသက်အိုးအိမ်စီးစိမ်တွေကိုစွန့်ခွာပြီးတော့မှကျွန်တော်တို့တော်လှန်ပြည်သူလူထုနဲ့တော်လှန်လူငယ်လေးများကလည်းနဲ့ဆွက်ကိုင်းတော်လှန်နေရတာချင်းဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေ့ကနေရှင်းပြခြင်းဖြစ်ပါတယ်အဲ့တော့ဥနေဝင်းပြောခဲ့တဲ့ဇာတ်ထဲမှာပေါ့ချိန်တိုင်းငါတို့စစ်တပ်ကဘားလိုက်ပြန်มาပါတဲ့เนาะ1962တည်းကဘားလိုက်ကိုပြန်နေတာဒီနေ့ဒီချိန်ဒီဘားလိုက်ကိုမရောက်နိုင်တော့ဘူးလားเนาะစစ်တပ်လုံးရမယ်အလုပ်စစ်တပ်မှာအဓိကလုံငန်းတာဝန်ကြီး3ခုပဲရှိတယ်เนาะနံပါတ်1နိုင်ငံတော်ကာကွယ်ရေးတာဝန်နံပါတ်2လေ့ကျင့်ရေးတာဝန်နံပါတ်3ပြည်သူအကျိုးပြုလုပ်ငန်းတာဝန်အဲ့မှာနံပါတ်1နိုင်ငံတော်ကာကွယ်ရေးတာဝန်ဒီနေ့သူတို့ထမ်းဆောင်နေဒီနိုင်ငံတော်ကာကွယ်ရေးတာဝန်လားနိုင်ငံဖြစ်စီရေးတာဝန်လားဆိုတာကိုကျွန်တော်တို့ထမင်းစားတဲ့လူတိုင်းစဉ်းစားတတ်ပါတယ်နောက်တစ်ခုကလေ့ကျင့်ရေးတာဝန်နောက်ဆုံးအချက်ဖြစ်ရဲ့ရှေ့ရနှစ်ချက်ဘာမှမလုပ်နိုင်ဘူးဆိုနောက်ဆုံးအချက်ဖြစ်တဲ့ပြည်သူအကျိုးပြုလုပ်ငန်းတာဝန်ဆိုတာဘလို့မှလုံလာနိုင်နေရအကြောင်းမရှိဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ကျွန်တော်နိုင်ငံမှာရှိနေသောစစ်တပ်ဒီရှိတင်ရှိရသောကျွန်တော်တို့တိုက်ပြည်မှာရှိတင်ရှိရသောစစ်တပ်မဟုတ်တဲ့အတွက်အဲ့ဒီစစ်တပ်နေရာမှာရှိတင်ရှိရသောစစ်တပ်တစ်ခုကိုအစားထိုးဖို့အတွက်ကျွန်တော်တို့တော်လှန်ပြည်သူတွေနဲ့တော်လှန်လူငယ်တွေကဝိုင်းဝန်းကြိုးပမ်းနေပါတယ်ဆိုတော့ပြောကြရင်လည်းကျွန်တော်ပြောကြချက်ကလေးကိုညီကုန်းချောရပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်